ဆက်ရှင်နေပြည်ဇာတ်ကြီးဒီချေပုတ်ဆက်ရှင်နေနုမြတာနဲ့ဆက်ရှင်နေပြည်တချင်းဆက်ရှင်ပုတ်ထုတ်လိုက်တာဘောနော်အော်အချလီယာနင်းနင်းငါမိုင်းနွေမြကြီးဝေးတဲ့ခါရှင်တဲမှာမြန်တဲမှာချိန်မှန်တတိယနေပါအာအတိတဘုတ်ပဲပါအတိတဘုတ်ပဲပါအာထမုံနဲ့တချင်းလေးတဘုတ်ကတော့ဘောနက်စထရိုက်အနေနဲ့တဘုတ်ပါကျွန်တော်ကတော့လုံးဝအခု ဖြတ်တန်းခဲ့တဲ့အခုပရိသတ်ကြိုက်ခဲ့တဲ့သချင်းတွေဒီသချင်းတွေကလည်းမာတာပရိသတ်တွေလက်ခံခဲ့တဲ့သချင်းတွေဟုတ်တယ်ဒါပေမဲ့အကုန်လုံးပြောင်းထားတယ်အကုန်ဟိုပြောင်းတီးရတယ်ပြောင်းဆိုထားတယ်ပြီးတော့ပြောင်းတွဲရတယ်ပေါ့နော်အတွဲကြီးလည်းပြောင်းထားတယ်ဒါလည်းပဲအကုန်အစားဆုံးအကုန်အစားဆုံးပြန်တီးတယ်တပုတ်မှပြန်ထည့်တာတစ်ခုမှမပါအကုန်လုံးပြန်အသစ်နော်အသစ်တီးအသစ်ဆိုပစ်ချာလေးမပြေ
ပြန်ဆိုတော့ဗျာဆိုတော့လည်းချင်းနေရောဟိုအင်းနဲ့တင်းဆိုခဲ့တဲ့ချင်းမျိုးဆိုလို့ရှင်ဝိုင်းပဲလို့ပြန်ဆိုတာပေါ့နော်အောင်ထက်တို့ဟိုဆိုဇွဲပြီးတို့ဟိုဖြုတ်ပြစ်ဆိုလို့ねတင်းနေနဲ့ပြန်ပြီးတော့မဆိုဘူးတင်းစင်နေတော့မပါဘူးမပါဘူးဆိုတာဟုတ်တယ်ဟိုမတွေ့ပြီးတော့ဟိုဘာကြောင့်လဲဆိုတော့အခုတင်းစားဒီမှာပါတဲ့ချင်းဆိုလို့ရှင်တင်းစင်နေနဲ့ဟိုဟိုဘာနော်ချစ်သူမ
အဲ့လိုပေါ့လူဆုံးအားရောက်တော့မဆုံးဖြစ်ဘူးအဲဒီနေ့ဒီနေ့တွေ့ရဒီနေ့တွေ့ရဒီနေ့တွေ့ရအဲ့လိုလိုဆိုဖြစ်ဖြစ်ဒီတိုင်းလုံးသားတွေကရှင်ကုန်းတိုင်းမှာမင်းလီကြောင့်မင်းတွေ့နေနေတာချိန်တိုင်းဆက်ကန်တိုင်းပေါ်ချင်တာလူရမင်းရဲ့စိတ်နဲ့ရှင်တလုံးနေတာအဲ့လိုပေါ့အခွင့်အရေးပေးလို့ရှင်တော့လုတ်ဖြစ်မှာပါအခုကကြတော့မိသားစုနောက်သားသမီးတွေရပြီမိသားစုကြီးရတယ်များလာကြတယ် ညာကခါကြခုရဲ့ကိုပိုင်စီးဝိုင်းတယ်အဲ့လိုလဲလုံးနေကြခါကြတော့ဒီဘက်ကိုအချိန်ပေးဖို့ပါလေဒါတော်တော်ခဲကြီးလာကြပါတော့เนาะအဲ့လိုမျိုးပြောခုနကလို့ပြီးခဲ့နှစ်တရားဗီဒီယိုရမှာတော့အကုန်လုံးဟိုတွေ့လာရတော့ရမ်းဝမ်းသာပါဟုတ်ကဲ့အဲ့တော့တို့ရောဗီဒီယိုလုပ်တော့အလုပ်ကြတာတချို့လဲမဟုတ်လုပ်တော့ဟိုပါဘောနော်ဝါသနာကတွေ့ထဲမှာရှိနေခါကြတော့တို့လဲတို့အစဉ်ပြင်းပြင်းအလင်းသိနေလ
ကိုချင်းဒီအပိကြကျေးဇူးအများကြီးတင်တယ်။ဘာနောက်ကျွန်တော်မိသားစုကိုချစ်လာကြလဲအများကြီးဝမ်းသာမိပါတယ်။အဲ့တော့အခုလာမဲ့အချင်းတွေလည်းအမှတ်တရနော်ပြည်သက်တွေတင်ထားလို့ရမယ်အခွေလေးတစ်ခွေဖြစ်အောင်လုပ်ထားပါကျေးဇူးပါကျေးဇူး